အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ညီမတို့ခိုင်ခိုင်ကျော်မြန်မာသမင်းဆိုင်မှာစနေနေ့ပေါ့နော်ရုံးပိတ်ရက်လေးမှာရနိုင်မဲ့ဟင်းလေးတွေကိုညီမကတစ်ချက်လိုက်ပြပေးပါမယ်ရှင်10နာရီပတ်ဝန်းကျင်လောက်ကနေစပြီးတော့ဖုန်းကြီးဆွတ်ကတ်ချင်လဲရတယ်ဒါမှမဟုတ်ဆိုလဲဧည့်သည်လေးတွေကိုလိုက်ပြီးတော့ထမင်းဟင်းလေးနဲ့အခန့်ချင်နေဆိုရင်လည်းရတယ်ပေါ့နော်ဒီနေ့မှာတော့ရနိုင်တဲ့ဟင်းလေးတွေကဒါလေးဆိုရင်ဒါကငတလောက်ပေါင်းစီပြန်ငတလောက်ပေါင်းလေးပါသူကငတလောက်ပေါင်းကိုအယိုးလေးနူးအောင်လို့သူကပေါင်းထားရပဲဖြစ်ပါတယ်ရိုးကြောက်တဲ့လူတွေအတွက်အဓိကပေါ့နော်စားလို့ရတယ်ဒါလေးဟာကျတော့သူကငတလောက်ဥပေါ့နော်ဒီနေ့အတွက်ကတော့ special menu လေးကတော့ငတလောက်ဥလေးရမယ်ပြီးရခါကျရင်ပဇွန်တို့ကိုစီပြန်လေးအချိုလေးချက်ထားတာလေးရပါမယ်သူကစက်သွန်လေးအနှစ်ကလေးနဲ့အချိုလေးချက်ပေးထားတာပဲဖြစ်ပါတယ်ရှင်နောက်ငပြင်းမအကောင်ကြီးကြီးလေးစားကျင်တဲ့လူလေးတွေအတွက်ကတော့ဒါကငပြင်းမကိုခွေးသီးလေးနဲ့ပေါ့နော်စီပြန်လေးအချင်းချက်ကလေးချက်ပေးထားတာပဲဖြစ်ပါတယ်ရှင်ငပြင်းမတော့ဒီနေ့အကောင်ရတဲ့အကောင်လေးရတော့သူကတော့အကောင်ကြီးရေပေါ့နော်ဈေးဝယ်တဲ့ပုံမှာမူကြည့်ပြီးတဲ့ခါကျရင်သူကအကောင်သေးရလေးကြီးရလေးမျိုးပေါ့နော်ရတဲ့ဒီနေ့စနိုးဆိုရင်တော့အကောင်ကြီးရလေးရတယ်ပေါ့နော်နောက်ဒါလေးရဆိုရင်တော့ပဇွန်ကြော်လေးဖြစ်ပါတယ်ရှင်ပြီးရင်နောက်တစ်ခုကကြတော့ညီတို့ဧည့်သည်အရန်ကြိုက်ကြတဲ့ငရဲဥဟင်းလေးပါဒီနေ့အတွက်ကတော့ငရဲဥလည်းရတယ်ငတလောက်ဥစားခြင်းနဲ့ဧည့်သည်အတွက်လည်းရပါတယ်ရှင်နောက်ချင်းချင်းဆက်ဆက်လေးမှာစားခြင်းနဲ့ဆိုရလူတွေအတွက်ကတော့ကြက်ချင်ဆက်ကလေးရှိပါတယ်ဒီနေ့အတွက်ကြက်ချင်ဆက်လေးကသူကငရုတ်သီးစိမ်းလေးနဲ့ဇပင်လေးနဲ့ရှက်နနန်လေးနဲ့ပေါ့နော်သူကချင်ဆက်ကလေးချက်ထားတာပဲဖြစ်ပါတယ်နောက်ငမြင်းစစ်ကလေးစားခြင်းတဲ့သူတွေအတွက်ကတော့ညီမတို့ဆိုင်မှာငမြင်းအစ်စ်ကိုပဲရောင်းချပေးတာဖြစ်ပါတယ်ငမြင်းပိုက်သားစားခြင်းတဲ့သူလေးတွေအတွက်လည်းငမြင်းပိုက်သားလေးတွေရတယ်ပေါ့နော်မြင်းပိုက်သားစီလေးတွေရပါမယ်ပြီးရခါကျရင်ငရမ်းတန်တလုံးလေးကကြတော့သူကတန်တလုံးသီးလေးနဲ့ပေါ့နော်ငါတို့အရေးပုံစံမျိုးလေးစီပြန်လေးလည်းမဟုတ်ဘူးအရေးလေးနဲ့လည်းစားခြင်းနဲ့ဆိုတဲ့လူတွေအတွက်ကကြတော့ညီမတို့ဒီမှာငရမ်းအကောင်ကြီးလေးတွေပေါ့နော်ငရမ်းကြီးလေးနဲ့တန်တလုံးသီးလေးနဲ့ရပါမယ်နောက်တစ်ခုကတော့ဒီပေါ်မှာဆိုရင်သူကဝက်ချိုချင်းလေးတွေရှိမယ်သူကတော့ချိုချင်းလေးပေါ့နော်ကလေးအကြိုက်ကလေးပေါ့တချို့ကလေးလေးအချိုစားခြင်းတဲ့လူတွေအတွက်ဒါလေးကတော့ဝက်သားပြားချိုချင်းလေးချက်ပေးထားတာဖြစ်ပါတယ်ရှင်ဒါကတော့ငချောက်အာလူလေးဖြစ်ပါတယ်သူကကြတော့ဘဲဥလေးကိုဘဲဥလေးတွေရဲ့ပြီးငချောက်လေးနဲ့အာလူလေးနဲ့ရောပြီးတော့ချက်ထားတာဖြစ်ပါတယ်ပြင်းတော့တင်ရွယ်မှုမွေးလေးနဲ့ပေါ့နော်ချက်ပေးထားတာဖြစ်ပါတယ်ရှင်နောက်တစ်ခုကကြတော့ညီမတို့ငရှင်းပေါ့နော်ငရှင်းဒါလေးကကြတော့ငရှင်းစီပြန်လေးဖြစ်ပါတယ်အဲ့အဲ့တွေလည်းအရန်ကြိုက်ကြပါတယ်ငရှင်းစီပြန်လေးကိုဒီနေ့မှာဆိုရင်စနေနေ့မှာညီမတို့အဲ့တွေအကုန်လုံးလည်းစုံစုံလေးစားလို့ရအောင်လို့ညီမတို့ဟင်းမန်ယူအစုံလေးတွေကိုပြုလုပ်ပေးထားပါတယ်ရှင်ဒါလေးကတော့ငဖယ်စစ်စီပြန်လေးပါညီမတို့ဟာဆိုရင်ငဖယ်စစ်ကလေးကိုပဲတုံးထားတာဖြစ်ပါတယ်နောက်ဒီထဲမှာဆိုရင်ညီမတို့ကနေပြီးတော့ရေနံချောင်းစိတ်ဥချမ်းပြုတ်ကလေးတွေရပါမယ်ရှင်စိတ်ဥချမ်းလေးတွေကိုသူတို့ကတုပ်လို့လည်းရမယ်ပြီးရခါကျရင်အရေလေးနဲ့ပဲစားခြင်းတဲ့သူတွေအတွက်လည်းစိတ်ဥချမ်းရေနံချောင်းစိတ်ဥချမ်းပြုတ်လေးရပါမယ်ရှင်ဒါလေးဟာဆိုရင်တော့ကြက်သားနဲ့ဘူးဒီနဲ့ကာလာသားချက်လေးချက်ထားတာပဲဖြစ်ပါတယ်ဗမာကြက်စစ်ကိုတော့တုံးပေးထားတာပဲဖြစ်ပါတယ်ရှင်နောက်တက်လို့သမားလေးတွေအတွက်ကတော့ဒီမှာသီးစုံပဲဟေးလေးရှိပါတယ်သီးစုံပဲဟေးလေးကိုပြစ်ကလေးနဲ့ကောင်းကောင်းလေးလုပ်ပေးထားပါတယ်ရှင်နောက်ဝက်သားထဲမှာဆိုရင်ကြတော့ညီမတို့စီမှာကဝက်သားတွေကိုဆိုရင်ဝက်သားနဲ့မြှစ်ချင်နဲ့ရောထားတဲ့ဝက်မြှစ်ချင်လေးရမယ်ဒါလေးကတော့ဝက်သားနဲ့သူကတော့မြှစ်ချင်လေးနဲ့ရောပြီးချက်ပေးထားတာဖြစ်ပါတယ်နောက်ဒါကတော့ဆိုရင်ဝက်တကြားအချိုလုံးကစားခြင်းတဲ့သူတွေအတွက်ဝက်သားကိုတကြားလေးနဲ့ချက်ပေးထားတဲ့ဝက်တကြားအချိုလေးရှိပါတယ်ရှင်နောက်တစ်ခုကတော့အာလူးလေးနဲ့ရောပြီးတော့စားကျင်တဲ့သူတွေအတွက်ဒါကဝက်နံရိုးအာလူးလေးရှိပါမယ်ဝက်နံရိုးအာလူးလေးတွေလည်းရပါမယ်ရှင်ဒီပေါ်မှာပြထားတဲ့ငါးလေးอ่ะဆိုရင်တော့သူကတော့ကက်ကက်တစ်လေးပါကက်ကက်တစ်ကိုမှသူကရုံလုံးကအယိုးမပါဘဲနဲ့အသားကြီးပဲဟိုမှာချိုချင်းလေးလုပ်ပေးထားတာပဲဖြစ်ပါတယ်ရှင်ဒါကတော့ဝက်လက်ပေါင်းလေးပေါ့နော်ဝက်လက်နဲ့မုံညင်းလေးနဲ့အချိုလေးဝက်လက်ကိုက်လန်ပုံစံမျိုးအချိုလေးလုပ်ပေးထားတာဖြစ်ပါတယ်ဝက်စတူးပုံစံမျိုးလေးပေါ့နော်နောက်တစ်ခုမိတ်ဆက်ပေးခြင်းတဲ့ဟင်းလေးကကြတော့ညီမတို့ရှီကပေါ့နော်အကြီးကမင်းလေးထုတ်ထားတယ်ပဇွန်အနဝါပေါ့သူကကြတော့ဒီလိုပဇွန်လေးတွေပါမယ်ပြီးရဲ့ခါကျရင်သူကကြတော့ငခုပါမယ်ပြီးရင်ငဖဲပါမယ်ပြည်ကြီးငါးပါမယ်ပေါ့နော်အဲ့ဒါကိုမှသူကအရေးတောက်အဲ့လိုမျိုးအစမ်းပုံစံမျိုးလေးနဲ့လုပ်ပေးထားတာပဲဖြစ်ပါတယ်ညီမတို့ကြက်သေးမြင့်ဝက်ကလေးစားစိတ်ကလေးစားအစုံလေးတွေလည်းရမယ်နောက်တစ်ခုကကြတော့အားလေးဆိုရင်ဝက်ကလေးစားလေးတွေရမယ်နောက်ကြက်သေးမြင့်လေးလည်းရပါမယ်ရှင်ကြက်သေးမြင့်ရမယ်ဒါဆိုရင်သူကတော့စိတ်ကလေးစားကိုကရဝေးရလေးနဲ့ပေါ့နော်သူကတော့မှုမွေးလေးချက်ပေးထားတာဖြစ်ပါတယ်ရှင်
နောက်တစ်ခုဒါကတော့စိတ်သားစီပြန်လေးပါညီမတို့ဒီမှာဧည့်သည်တွေအရင်ကြိုက်ကြတဲ့လာတဲ့ဧည့်သည်တိုင်းစားကြတယ်လာတဲ့ဧည့်သည်တိုင်းလူစားကြတယ်ကြိုက်ကြတဲ့စိတ်သားစီပြန်လေးပဲဖြစ်ပါတယ်ရှင်တော့စိတ်သားကိုလို့မညှိအောင်လို့ပေါ့နော်တေချာလေးစပုံမှုလေးတွေကတေချာလေးလုပ်ပြီးတော့ချက်ထားတာဖြစ်ပါတယ်ဒါကတော့ဗမာကျက်စစ်တော့ဗမာကျက်စီပြန်လေးဖြစ်ပါတယ်ရှင်ကျက်သားကိုအနှစ်ကလေးနဲ့လိုမျိုးလေးစားချင်တဲ့လူတွေအတွက်ကျက်စီပြန်လေးရပါမယ်ပြီးရင်တော့ဒါလေးကတော့ဝက်သားစီပြန်လေးပါရှင်ဝက်စီပြန်လေးရပါမယ်နောက်တစ်ခုကတော့ဝက်သုံးထပ်သားပေါ့နော်သုံးထပ်သားအရင်ကြိုက်တဲ့သူတွေကနေပြီးတော့ဒီဝက်ဘီးလေးကိုသုံးဆောင်နိုင်ပါတယ်ဝက်ဘီးရဆိုရင်ကြတော့ကျမတို့ရှိမှဆိုရင်သူကတော့ဝက်ဘီးစပတ်လို့ခေါ်ပါတယ်ရှင်အဲ့ဒါကြတော့သူကသုံးထပ်သားလေးကိုပဲငပြာရည်လေးနဲ့ပေါ့နော်အချိုလေးပေါ့ဟုတ်အချိုလေးသူကချက်ပေးထားတာပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါညီမတို့ရဲ့ဒီနေ့ခိုင်ခိုင်ကျော်မှာရနိုင်တဲ့စနေနေ့ menu လေးအထူး menu လေးတွေကိုလိုက်လံကြည့်ရှုပေးခဲ့ကြတဲ့မိတ်ဆွေများအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်စနေနေ့ရုံးပိတ်ရက်လေးမှာကိုယ့်ရဲ့မိသားစုတွေနဲ့ကိုယ့်ရဲ့လုပ်ဖော်ကိုင်ဘက်တွေနဲ့အတူတူခိုင်ခိုင်ကျော်မြန်မာထမင်းဆိုင်ပြည်သူ့ရင်မြင်ဝဲရဆိုင်ကိုလာရောက်အားပေးဖို့အတွက်ဖိတ်ခေါ်ချင်ပါတယ်ရှင်အားလုံးကျေးဇူးတင်ပါတယ်